Okay, ဒီမှာဆိုရင်ကျွန်တော်အပထမဆုံးအဲ့ဆိုရင်ကျွန်တော်စပြီးတော့ဟိုကွန်မန့်လေးတစ်ခုကြည့်အောင်ပေါ့နော်နံပါတ်1ကအဲ့ကောင်ကဘာလဲဆိုတော့ဥယျာဉ်ဆိုတဲ့ကွန်မန့်လေးဒါကငါဘယ်သူလဲဆိုတဲ့ဟာကိုဘယ်အကောင့်နဲ့တုံးနေလဲဆိုတဲ့ဟာမျိုးခေါ်ကြည့်အောင်နော်နံပါတ်1အနေနဲ့ဥယျာဉ်ဆိုတဲ့ကွန်မန့်လေးကိုတစ်ချက်စပြီးတော့မှတ်အောင်နော်ဥယျာဉ်နံပါတ်1ကွန်မန့်ဥယျာဉ်အဲ့
lalai ji lai mien na ba de da mae chano wa comment ko basic ka sa pi lo tong ne ha ko ti yaung lo no hu ya mai soe ha ko sa tin mae pi lo shin number 2 comment ga uname so da ba le so lo di operating system ye name ko kho ji ya no di operating system ye name ko kho ji chin uname ne kho ji mae pi lo ma ai ha ko operating system ko be details ji mae so lo shin uname space cha mae minus a so de ha le ko nei lai that's why you are the operating system ye dd information le ko pya pe le mae no ai ma version ba nya ho local host naw ka ho wa wo full qualified domain name ba nya da da ri pya pe le mae no patama song comment a chano umi dutiya a uname tatiya a dd ji de ha bon no naw ta khu a ja lo ba le so app time app time ya ja lo chano lu be chain ni ma tong le so lo ma da chu ban ni ma so ba su ya ban ni ma run ha de di org database ba run ha de linux ka so ja ba unix ka ba phi linux ka ba phi ni paw ba law cha ni le bo no tru ma ai ma ri ja downtime pi lu mya aw downtime pi lu mya lo chu ni paw ba law cha ni le ba law chi bi le pi yin chu maintenance lo ko lo bi la ma lo u la bo no aku so yin chu da set point da app time ya 15 minute shi kwa yi ma da khmyar lo so yin le khmyar lo server run ha de time shi le me no ma app time ko kho ji lai lo shin ko server ga run ထားတာဘယ်နှယောက်ရှိရဲ့ပြီးရင် login ဟိုနောက်က user ပေါ့နော်အဲ့ဒါလေးပါအာပြလိမ့်မယ်နော်ဒါအဓိကတော့ကျွန်တော် app time ပေါ့ဒီ system ရဲ့ app time ဟာဘယ်လောက်ရှိသွားပြီဆိုရဲဥမာခင်ဗျားတို့ကတစ်နှစ်ရှိနေပြီဆိုရင်တစ်နှစ်သူပြလိမ့်မယ်နော်နှစ်နှစ်ရှိနေဆိုလည်းနှစ်နှစ်အချိန်ကာလပြလိမ့်မယ်အဲ့တော့ကျွန်တော်ဒီ set ကို maintenance လုပ်ဖို့လိုပြီးပါ냐ဆိုရင်ကျွန်တော်ဒီ app time ဆိုရဲ comment လေးနဲ့ခေါ်ကြည့်လိုက်ရင်အဆင်ပြေမယ်နော်အဲ့တော့1 2 3 4ခုရှိသွားပြီဒီခုရှိသွားရင်နောက်တစ်ယောက်ကကြတော့ပါလဲဆိုတော့နောက် comment တစ်ခုက USC user ဆိုရဲ comment ဒါကတော့ကျွန်တော်တို့ပဲဟိုဟာပေါ့ပုံမှန်အဖြစ်login name ရဲ့ဟိုဟာပေါ့ဒီပထမဆုံးခင်ဗျားတို့ login ဝင်တဲ့ login name ရဲ့ user name ကိုခေါ်ကြည့်လိုက်တာပါเนาะ user ဆိုတာက USC user ဆိုပြီးတော့ရိုက်လိုက် user ဆိုပြီးရိုက်လိုက်လို့ရှိရင်ခင်ဗျားတို့ပထမဆုံး login ဝင်တဲ့ဟို user ထွက်လာလိမ့်မယ်เนาะ user ထွက်လာလိမ့်မယ်USERS เนาะ user ဆိုပြီးတော့အဲ့မှာပထမဆုံး login ဝင်တဲ့ user name တွေ့လိမ့်မယ်အဲ့ဆိုကျွန်တော်တို့ခု login comment 5ခုပြီးသွားပြီ UMI ရဲ့ uname ရဲ့ပြီး detail ကြည့်တဲ့ဟာရဲ့ပြီးလို့ရှိရင် app time ရဲ့ပြီးရင် user ဆင်เนาะ okay ကျွန်တော်5ခုပြီးသွားရင်နောက်ထပ်5ခုထပ်တက်မယ်အဲ့ကောင်ကဘာလဲဆိုတော့ကျွန်တော်တို့ file library ကြည့်ကျင်နေဆိုရင်ပေါ့เนาะ file library ကြည့်ကျင်နေဆိုရင်ဒီမှာဘာလဲဆိုတော့ဟိုအားနဲ့ cat ဆိုတဲ့ comment နဲ့ကြည့်ရ cat cat ဆိုတဲ့ comment နဲ့ကြည့်ရအောင်နော်။ဥမာဒီဒီဟာပေါ့ reading find anybody ရဲ့ information ကိုလမ်းဖတ်ချင်တယ်။ဥမာအခုဆိုကြပါစို့ဒီအောက်မှာ find ရှိလားဆိုတော့ကျွန်တော်ကြည့်လိုက်မယ်နော်။မရှိဘူး။အဲ့တော့ကျွန်တော်ကဒီတော့အဲ့တော့ကျွန်တော်ဒီမှာဆိုကြပါစို့ကျွန်တော် find the file ကိုဒီအောက်မှာရှိတယ်ကျွန်တော်ခုနက file လေးတစ်ခု create လုပ်လိုက်တယ် A 3လုံးဆိုပြီးတော့အဲ့ဒီ file လေးမှာကျွန်တော် information လက်ကြည့်ခြင်းတယ်လက်ဖတ်ခြင်းတယ်ဆိုရင်အဲ့ file ရဲ့ information ကိုလက်ဖတ်ခြင်းတယ် cat ဆိုပြီးတော့ဒီမှာ AAA ဆိုပြီးတော့ကျွန်တော်ရိုက်လိုက်လို့ရှိရင်အဲ့ file ထဲမှာရေးထားတဲ့စာတွေကိုခင်ဗျားတို့တွေ့ရလိမ့်မယ်အဲ့တော့စာတွေကိုတွေ့ရလိမ့်မယ်နော်အဲ့ဆိုဒီလိုလောက်ကြည့်လိုက် file ရှိတဲ့နေရာကဒီလိုသွားလိုက်ဒီအောက်မှာလွယ်ဆုံးရှိမယ်ဟုတ် etc ရောက်က ssh ကိုသွားလိုက် ssh ကိုသွားလိုက်ဒီလိုလေးသွားလိုက် etc space တင်းတော့မတင်ရသေးဘူးပေါ့နော်ဒါပေမဲ့လည်းသွားလိုက်ပါ cd space /etc ရောက်က ssh ကိုသွားလိုက် etc ရောက်က ssh တဲ့ကိုသွားလိုက်အဲ့မှာမှဟိုအားနဲ့ကြည့်လိုက်
cat ဆိုပြီးတော့ ssht_config ဆိုပြီးတော့ကြည့်လိုက် cat ဆိုပြီးတော့ sshd space ချတယ်เนาะ cat ဆိုပြီးတော့ space ချမယ် sshd_config ဆိုပြီးတော့ကြည့်လိုက်เนาะunitedlabel.net config ဆိုပြီးတော့ enter ခေါက်လိုက် enter ခေါက်လိုက်အဲ့ဒါပြောချင်တာကျွန်တော်ကဒီဟာဒီ file ထဲမှာရှိတယ်ဘာတွေရေးထားလဲဆိုတာမျိုးလမ်းပြီးတော့ဒီ read only လက်ဖတ်တာပေါ့နော် reading လုပ်ချင်တယ်ဒါမှမဟုတ် define ရဲ့ information ကို display ပြတာကိုကျွန်တော်ကြည့်ချင်တဲ့အခါမျိုးမှာ cat cat ဆိုတဲ့ command နဲ့ကျွန်တော်ကသုံးရတယ် cat command ဒီကျွန်တော်တို့အရင်သုံးဝင်ပါတယ်ဘာလို့ဆို linux မှာ command line ပေါ်မှာကျတော့ file ထဲမှာဘာတွေရေးထားတယ်လဲအရင်ဆုံးအလွယ်တကူကြည့်လို့ရတာဒီcat ဆိုတဲ့ information ကနေကြည့်လို့ရအောင်เนาะအဲ့တော့ကျွန်တော်တို့ကပုံမှန်အခုဆိုရင်ဒါနောက်တစ်ခုပြီးသွားပြီเนาะအဲ့တော့ကျွန်တော်တို့ပထမဟိုဟာလေး file system နေရှင်းတော့ကDDDD ရဲ့ file system my computer ထဲမှာဆိုပြီးတော့ file system ရှင်းနေเนาะအဲ့တော့ကPROC ဆိုတာကဒီ CPU တို့ memory တို့ရဲ့ process information တွေကြီးတဲ့ဟာလို့တော့ကျွန်တော်ပြောခဲ့သေးတယ်เนาะအခုအဲ့ဒါကိုကျွန်တော်တို့ဒီမှာ cat နဲ့တုံပြီးတော့လမ်းပြီးတော့ဖတ်ကြည့်မယ်ပေါ့နော် cat ဆိုပြီးတော့ဘာလို့တုံးလို့ဆိုတော့ PROC folder အောက်က CPU info ဆိုတဲ့ file ကိုကျွန်တော်ကလမ်းပြီးတော့ဖတ်လိုက်ဒါဆိုရင်ဒီက CPU information နဲ့ပတ်သက်ပြီးတော့ကျွန်တော်ကလမ်းပြီးတော့ information ထွက်လာလိုက်မယ်နော် cat ဆိုပြီးတော့ space ချလိုက်ပြီးတော့ slash PROC အောက်က CPU info ဆိုပြီးတော့ဒါဒီ etc အောက်ကဟော etc ဖြစ်နေPROC ဆိုတဲ့ folder အောက်မှာ CPU info ဆိုတဲ့ file ကိုကျွန်တော်ကလမ်းပြီးတော့ cat နဲ့သုံးလိုက်တာပဲเนาะပြောချင်တာဒီမှာ GY နဲ့ဒါကတော့ GY နဲ့သွားလို့ရတယ် file system အောက်က PROC အောက်ကCPU เนาะဒီမှာ CPU info ဆိုတဲ့ဒီ file လေးကိုကျွန်တော်ကလမ်းပြီးတော့ cat နဲ့တော်ရီလုတ်လိုက်တာပဲเนาะအဲ့ဒါနဲ့အတူတူပဲဒါကတော့ GUI ဆိုတော့ကျွန်တော်ကဒီတိုင်းသွားလိုက်ရုံပဲเนาะဟိုက Windows ဆိုမျိုးပဲ My Computer ကိုဖွင့်ပြီးတော့ PROC folder ကိုသွားလိုက်တယ်ပြီးတော့မှဒီမှာ CPU info ဆိုတဲ့ဒီ file လေးကိုလမ်းဖတ်လိုက်တာ ਨੇ အတူတူပဲအခုဒီဟာကျတော့ကျွန်တော်က command line ကိုသုံးပြီးတော့ cat ဆိုပြီးတော့ slash PROC ရောက်က CPU info ဆိုတဲ့ဟာကိုကျွန်တော်သုံးလိုက်တာเนาะပြီးတော့အဲ့လိုပဲ cat ဆိုပြီးတော့ PROC ရောက်ကဘယ်အောင်ထပ်သုံးလို့ရသေးဆို MEMINFO memory ရဲ့ information ကိုကြည့်ကြည့် cat ဆိုပြီးတော့ space PROC ရောက်က memory information file ကိုလမ်းဖတ်လိုက်เนาะဒါဆိုရင် तू က memory information နဲ့ပတ်သက်ပြီးတော့လမ်းပြပေးလိမ့်မယ်ကိုယ်ဟောင်းเนาะ cat ဆိုပြီးတော့ slash PROC ရောက်က memory info ဆိုတဲ့ file ကိုလမ်းဖတ်လိုက်เนาะအဲ့တော့ကျွန်တော်တို့နောက်တစ်ခုနောက်သွားတာ cat ဆိုတဲ့ command ကိုသွားတယ် cat ဆိုတဲ့ command ဒီတော့ဒီ file ရဲ့ information ကိုလမ်းပြီးတော့ reload ချင်တာပဲဖြစ်ဖြစ်သိချင်တာပဲဖြစ်ဖြစ်လမ်းပြီးတော့ဖတ်ချင်တာပဲဖြစ်ဖြစ်ပေါ့နော်ပြီးရင် file ရဲ့ information ကို display ပြချင်တာပဲဖြစ်ဖြစ်အဲ့ချိန်မှာဆိုရင် cat ဆိုတဲ့ command ကိုသုံးတယ် cat ဆိုတဲ့ command ကိုသုံးပြီးတော့ကျွန်တော်က CPU information တွေကိုကြည့်ကြည့်တယ် memory information တွေကိုကြည့်ကြည့်တယ်ခုနကလည်း SSH အောက်ကသူ့မှာရှိနေတဲ့ default file တခုကိုလည်းကျွန်တော်တို့တွားပြီးတော့ဖတ်ကြည့်လိုက်တဲ့သဘောပဲနော် cat ဆိုပြီးတော့ okay အဲ့တော့နောက်တစ်ခုကကြတော့နောက် comment တစ်ခုကကြတော့ဘာ comment လာမလို့ဆိုတော့ free ဆိုတဲ့ comment fire free free ဆိုတဲ့ comment ကဘာလဲဆိုတော့ memory ရဲ့သူက free space ကိုလမ်းပြီးတော့ check တဲ့ဟာပေါ့နော်ဒါကတော့ကျွန်တော် basic system ဘိုင်းလေးပေါ့နော် basic system ဘိုင်းလေးစပြောတာပေါ့ free ကကြတော့ memory ရဲ့ဒီfree space ကိုလမ်းပြီးတော့ချက်တယ်ဒါပေမဲ့ဒီမှာကျတော့အခုလောတယ်ဘာနဲ့ပြနေလို့ဆိုတော့ तू ကbit နဲ့ပြနေတယ်ဘိုင်းနဲ့ပြနေတယ်ဗောနော်အဲ့ဒါကိုကျွန်တော်ကတစ်ချက်ပြောင်းကြည့်မယ်ဆိုကြပါစို့အဲ mega နဲ့ပြမယ်ဆိုပါစို့နော် free ဆိုပြီးတော့ space minus m နဲ့ပြလိုက်ဒါဆိုရင် तू တစ်ချက်ကျွန်တော်တို့ကြည့်ရတဲ့ဟာကနည်းနည်းလေးရှင်းသွားပြီအဲ့ဒါမှမဟုတ်ဘူး gigabit နဲ့ကြည့်မယ်ဆိုရင်လည်း g နဲ့ဗောနော်ဒါဆိုရင်အဲကျွန်တော်ကဒီမှာ memory ကဘယ်လောက် use တုံနေတယ်ဘယ်လောက် free ဖြစ်နေတယ်ဒါဆိုရင်ပို့ပြီးတော့ကျွန်တော်ကြည့်ရတာပို့ရှင်းသွားတယ်ပေါ့နော်အဓိကပြောချင်တာကတော့သုံးတဲ့ command ကတော့ free ပါပဲနော် free ရဲ့နောက်မှာကျွန်တော်တွဲသုံးလို့ရတဲ့ option ဟိုဟာလေးတွေပါတယ်အဲ
free ဆိုတဲ့ command ဒီ memory ရဲ့ဘယ်လောက် usage ရှိပြီးတော့ဘယ်လောက် free space ဖြစ်နေလဲဆိုတာကိုလှမ်းပြီးတော့ check တဲ့ command ပဲเนาะအဲနောက်တစ်ခုကတော့ဒီမှာ GY မှာတက်မလာတော့မသိဘူး CAL ဆိုရင်เนาะအော်ဒီမှာဒါတော့ဟွာပေါ့အာ calendar ကိုဒီမှာအကြမ်းမြင်းတောက်လျှောက်ခေါ်ကြည့်လိုက်တာပေါ့เนาะ CAL ဆိုပြီးတော့အာခေါ်ကြည့်လိုက်တာပေါ့เนาะပုံမှန်ပြတော့ဒါတိအောင်ပါเนาะဒီ comment လေးတွေတော့ခဏတိအောင်ပြောတယ်ပြီးရင် CL ပြီးတော့ပါလဲဆိုတော့ date တိုင်းကြည့်ဖို့အတွက် DATE เนาะ DATE လို့ရိုက်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာလဲ format တစ်ခုနဲ့အာ date ရဲ့တိုင်းရဲ့ကိုပြလိုက်မယ်เนาะဥမာဒီ date တိုင်းမားနေတဲ့လူကလဲမားကောင်းမားလိုက်မယ်เนาะဘာဖြစ်လို့ဆိုကျွန်တော်တို့ဟိုမှာ setting မှာရွေးတော့ကျွန်တော်လဲနောက်ပိုင်း user တွေအကုန်လုံးဒီတိုင်းပဲသွားလိုက်တာ哦သွားလိုက်တော့ date ကိုပြင်ညီမပြင်လိုက်မယ်เนาะအဲ့တော့မှန်နေတာမှန်နေတာပြဿနာမရှိဘူး date ဆိုတဲ့ comment ကိုရိုက်လိုက်လို့ရှိရင်ကျွန်တော်တို့သိကျင်တဲ့ date ရဲ့ time ရဲ့ပြီးရင်အချိန်ပဲချင်းရောက်နေလဲဆိုတာကိုလမ်းပြီးတော့ဖတ်ချင်တာပေါ့နော်အဲ့တော့အခုကျွန်တော်တို့ဒုတိယတစ်ဖြတ်သွားလိုက်တာက CAD ရဲ့free ရဲ့ CAL ရဲ့ date ရဲ့ okay နော်၄ခုနောက်တစ်ခုကကြတော့ဘာလဲဆိုတော့နောက်နံပါတ်တစ်ခုကကြတော့ process ရဲ့ comment ကို process ရဲ့ command တွေကိုကြည့်ရအောင် process လုပ်နေ command အဲ့ကောင်ဘာနဲ့သွားရအောင်ဆို ps command တို့ကောက်က ps တော့ps မှာလဲတွဲသုံးလို့ရတဲ့ဟာတွေရှိရခုနက free လို့မျိုးပဲเนาะ ps ဆိုတဲ့ command ps ကတော့ဒါအခု lossy process လုပ်နေတဲ့ဟာတွေကိုပြတာပေါ့เนาะအဲ့တော့ကျွန်တော်က ps နဲ့တူတူတွဲသုံးလို့ရတဲ့ဟာရှိသေးတယ် ps minus t ဆိုတာ terminal မှာရှိနေတဲ့ processps minus e ဆိုရင်ဒါအားလုံးပေါ့နော် process အားလုံးအခုနောက်ွယ်မှာရှိတဲ့ backend မှာရှိတဲ့ process လုပ်နေတဲ့ process တွေအားလုံးကိုသိချင် ps ps ဆိုပြီးတော့ minus e နဲ့ရိုက်လိုက်နော်အဲဆိုရင် process တွေအားလုံးထွက်လာမှာအဓိကတော့ ps ဆိုတဲ့ command ပေါ့နော် process လုပ်နေတဲ့ command ပေါ့အဓိကအခုလောစေဒါ command ကို basic စတင်တာမို့လို့နော်နောက်ပိုင်းကျတော့မကို system ကလေးနေလို့ဖြစ်ပါပဲဖြစ်ဖြစ်process ကဘာတွေလုပ်နေလဲ memory ကဘယ်လောက် usage ယူထားလဲဘယ်လောက် usage က free ဖြစ်နေလဲ code system ကဘယ်လောက်ဖြစ်နေဒါတွေကိုအလွယ်တကူ check လုပ်ဖို့ဟာခုနကအာ free တို့ဒီ ps တို့ process တို့ဒါတွေနဲ့လှမ်းပြီးတော့ check လုပ်အောင်ပါနော် okay အဲ့ဆိုတော့အခုဒုတိယတစ်ဖြတ်ကျွန်တော်တို့ပြောလိုက်တာက cat ရဲ့ cat ရဲ့ free ရဲ့ cal ရဲ့ date ရဲ့ ps ရဲ့နော်ဟုတ်တယ်နော် ps ရဲ့ပထမဆုံးကျွန်တော်တို့စပြောတာကUMI ပြောတယ်ပြီးလို့ရှိရင်unit ဆိုတဲ့ command ပြောတယ် unit မှာကျွန်တော်က date ကြည့်ခြင်း minus a နဲ့တွဲသုံးလိုက်တယ်နောက်နံပါတ်3တစ်ခုကကြတော့ app time ပြောတယ်နောက်နံပါတ်4ကကြတော့ပါ user ပြီးလို့ရှိရင် unit နဲ့ဟိုဟာနဲ့နော်နံပါတ် minus a ထည့်လိုက်တာကျွန်တော်တစ်ခုယူလိုက်တာဆိုတော့5ခုနောက်နံပါတ်ဟိုနောက်တစ်ဖြတ်ကြတော့ CAT နဲ့စလိုက်တယ် cat ရဲ့ free ရဲ့ CL ရဲ့ date ရဲ့ PS ရဲ့เนาะ PS ရဲ့ okay အဲ့မှာမှဟို PS ဆိုပြီးတော့ဒါတော့ search လုပ်တဲ့ခါကျမှပြောရတော့မှာ PS ပေါ့เนาะ process မှာနေတစ်ချက်ခဏနောက်တစ်ခုကကြတော့ဟိုဟာလေ find library sub လုပ်ချင်တယ်ဆိုလဲ grep grep ဆိုတဲ့ command နဲ့ sub လုပ်လို့ရတယ်ဒီကောင်ကကြတော့အခုလောဆယ်ကျွန်တော်ကဒီလို search ဟိုလုပ်လို့မရအောင်သူက grep ကိုတွဲသုံး command အနေနဲ့တော့ search လုပ်တာက grep เนาะဒါပေမဲ့သူကဒီလိုတဲသုံးလို့တော့မရဘူးဘယ်လိုသုံးအောင်ဆိုဆိုကြပါဦးခုနက ps ဆိုပြီးတော့ process လုပ်နေမယ် erase လောက်ကဒီ pipe နဲ့ grep grep ဆိုပြီးတော့ဆိုကြပါဦး ssh ဆိုတဲ့အားကိုရှာလိုက်မယ်ဆိုရင်တော့ဒီမှာ ssh run နေတဲ့process ကိုကျွန်တော်က search လုပ်လိုက်တဲ့သဘောပေါ့နော် grep ssh search လုပ်လိုက်တယ် process မှာရှိတဲ့ ssh ကို search လုပ်လိုက်တာเนาะအဲ့ဒါမျိုးမှာတွဲသုံးတာပေါ့ grep ကတော့ file library search လုပ်ခြင်းတဲ့အချိန်မဘယ်အောက်မှာရှိတဲ့ file ကိုရှာမလဲဆိုပြီးတော့ grep ပြီးတော့မှဘယ် location အောက်က file ဆိုပြီးတော့ဒီလိုမျိုးတွဲသုံးတာပေါ့နော် grep ကဒါပေမဲ့ grep ဆိုတဲ့ command ဒီပါလဲဆိုတော့ file ကို search လုပ်တာเนาะ file ကို search လုပ်တာโอเคနောက်တစ်ခုကကြတော့ဒီပါလဲဆိုတော့အခုဒီမှာကျွန်တော်ရိုက်ခဲ့ပြီ secret မှာအကုန်လုံးညင်နေရတယ်အဲ့တော့အဲ့ကောင်တွေကို temporary clear လုပ်ချင်တယ်ဆိုရင် cle ရ clear နဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ secret ကဒါရှုပ်နေတဲ့ဟာတွေဆိုရင်ပြန်ရှင်းသွားပြီပေါ့နော် temporary ပေါ့နော်ဒီ terminal ပေါ့ဒါပေမဲ့
တကယ် backend မှာတော့ကျွန်တော်ရိုက်ထားတဲ့ comment တွေကရှိနေတော့မှာပေါ့နော် okay ဒါက clear ဆိုတဲ့ comment ခုနက grab ဆိုတဲ့ comment အဲ့ပြီးနောက်တစ်ခုကကြတော့ပါလဲဆို kill ဆိုတဲ့ comment အခုဆိုတော့ ps minus all ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်တဲ့ခါမှာဒီမှာရှင်းဆုံးကထွက်လာတဲ့ကနန်းလေးလုံးဒီဒါ process id တွေ pid ခေါ်တာပေါ့နော်အဲ့ pid တွေကိုကျွန်တော်က process ကို kill လုပ်ချင်တယ်ဆို kill ဆိုပြီးတော့ဆိုတော့မရမရိုက်ဘူးเนาะကျွန်တော်ဥပမာပြောပြ3061ဆိုပြီးတော့ကျွန်တော်က kill လုပ်လိုက်မယ်ဆိုရင်ဒီ3061 process လုပ်နေတဲ့ process ကြီးကရက်သွားလိမ့်ရက်သွားလိမ့်မယ်အဲ့တော့ကျွန်တော်ကတခုခုပေါ့เนาะနောက်ပိုင်းတွေးလိမ့်မယ် download ဆွဲနေတဲ့ချိန်မှာအဲ process id ဒီလောက်ကပြင် error တက်သွားပါတယ်ဘာညာဆိုကျွန်တော်ကအဲ့ error တက်တဲ့ process ကိုကျွန်တော် kill လုပ်ချလိုက်အဲ့ကြမှာကျွန်တော်ကနောက်ထပ် file ကိုပြန်ဆွဲလို့ရအောင်အဲ့အဲ့လိုချိန်မျိုးမှာဆိုရင်ကျွန်တော်က kill ဆိုတဲ့ command ကိုတုံးတယ်ပြီးလို့ရှိရင် k ဆိုပြီးတော့ဘယ် process id က error တက်နေတော့တက်နေတဲ့ process id နဲ့ရိုက်လိုက်ရုံပဲဆိုတော့ပါဆို one လေးလုံးက one လေးလုံးဆိုတဲ့ process id ကကျွန်တော်တို့ stop လုပ်ခြင်းတယ်ပေါ့ service stop လုပ်ခြင်းတယ်ဆိုရင်ဒါ k ပဲเนาะဒီ microsoft ဟိုဟာနဲ့အတူတူပါပဲเนาะ microsoft windows မှာဆိုရင်ဒီ test manager နဲ့အတူတူပဲ test manager အခုဒီထဲမှာကျွန်တော် run ထားတယ် google chrome ကို select မှတ်လိုက် enter လုပ်လိုက်အဲ့ဆိုရင် google chrome ကပိတ်သွားမှာအဲ့ဒီတိုင်းပဲเนาะဟိုမှာလဲ linux မှာကြတော့ k command เนาะkill command နဲ့တုံးတာလုံးနေတဲ့ process တွေကိုကျွန်တော်တို့ stop လုပ်ချလိုက်တာเนาะအဲ့ကောင်က k ဆိုတဲ့ command ကိုတုံးတာအခုအဲ့ k ဆိုတဲ့ command နဲ့ပတ်သက်ပြီးတော့နောက်တစ်ခုက pid ဆိုတာလေးမှတ်ထားအောင် pid ဆိုတာဒီ share id process id เนาะ pid ဆိုတာဒီ share မှာလေးလုံးနေတာ process id k ဆိုပြီးတော့ကျွန်တော်ကအဲ့ process id ကိုရိုက်ပေးလိုက်အဲ့ဆိုရင်ကျွန်တော် k လုပ်ပြီးသားဖြစ်သွားလိမ့်မယ်เนาะ stop ဖြစ်သွား service stop ဖြစ်သွားအဲ့နောက် number တစ်ခုကကြတော့ပါနောက် comment တစ်ခုကကြတော့ပါလဲဆိုတော့ခုနက CLE ရာ clear ရိုက်လိုက်ပေမဲ့ဒီ screen က temporarily clear ဖြစ်သွားတယ်ဒါပေမဲ့တကယ်နောက်ွယ်မှာရှိတဲ့ command တွေကပျောက်မသွားဘူးအဲ့တော့နောက်ွယ် command တွေကျွန်တော်ပြန်ကြည့်ကြည့်နေဆိုရင် HIS POR1 history ဆိုရိုက်လိုက်အဲ့ဆိုကျွန်တော်တို့အခုဒီနေ့မနေ့ရိုက်ခဲ့တဲ့ဒီ terminal ပေါ်မှာရိုက်ခဲ့တဲ့ command တွေအကုန်လုံးပြန်ကြလာလိမ့် history ပေါ့နော်အခုကျွန်တော်တို့နောက်ထပ် command အသစ်တစ်ခုထပ်သုံးတာဒီ history ဆိုရဲ command HIS POR1 history ဆိုရဲ command နော်history ဆိုရဲ comment လေးရိုက်ကြည့်လိုက်နော်ဒါဆိုရင်ခင်ဗျားတို့အခုမနေ့ပိုင်းရိုက်ခဲ့တဲ့ comment အကုန်ပြန်မြင်ရလိမ့်မယ်နော် history ကိုကြည့်လိုက်အဲဆိုရင်ကျွန်တော်တို့အဲသုံးခဲ့တဲ့ comment ပေါ့နော်ခုနကလည်းအဲကျွန်တော်တို့ number 1ပါသုံးခဲ့တယ်ပါသုံးခဲ့ဆိုတာဒါကပြန်ပြနေရမယ်နော်ဒီကနေ့ပြန်ကြည့်လိုက်ရင်လည်းရတယ်ပေါ့နော် history ပြန်ကြည့်လိုက်ရတယ်ဒီဒီအဆင်ပြေရနော်အဲ့တော့ကျွန်တော်တို့ history ပြီးွားလို့ရှိရင်history ပြီးွားလို့ရှိရင်ကျတော့အဲ history နဲ့တွဲသုံးလို့ရတာလေးတွေလည်းရှိသေးတယ် HIS ဆိုတာ history ဆိုပြီးတော့နောက်ကနေ fight တို့ဘာလို့ဂျိုင်းလိုက်လို့ရှိရင်သူကနောက်ဆုံး history ရဲ့နောက်ဆုံး၅ကြောင်းကိုခေါ်ကြည့်ရပါတော့နောက်ဆုံး၅ကြောင်းဟုတ်မှန်ကျွန်တော်တို့ကဒီ terminal ကြီးမှာနှစ်ပေါင်းများစွာရိုက်ထားဆို comment တွေကအများကြီးဖြစ်နေမှာဒီ backend မှာရှိတဲ့ history ကဖျက်မပစ်ခဲ့ဘူး permanently delete မလုပ်ပစ်ခဲ့ဘူးဆိုရင် history တွေကအများကြီးကျန်နေမှာကျန်နေတဲ့အခါမျိုးမှာကျွန်တော်ကအခုလက်တော်ရိုက်ခဲ့တဲ့ comment ဆိုရပါဆိုအလုံး20လောက်အခု20လောက်ကိုပဲသိကျင်နေဆိုရင်history ဆိုပြီးတော့ space ချပြီးတော့20လို့ရိုက်လိုက်အဲဆိုရင် तू ကနောက်ဆုံးကနေစရည်လိမ့်မယ်အဲ descending နဲ့စရည်ပြီးတော့အခု20သာပြပေးသွားလိမ့်မယ်နော်အခု20သာပြပေးသွားလိမ့်မယ်ကိုယ့်ရဲ့ comment ကအခု20ပဲရှိရဆိုရင်တော့အခု20ပဲပြမှာပါနော်ကိုယ့်ရဲ့ comment ကအခု20မကောက်ရှိရဆိုရင်နောက်ဆုံးဥမာ number ကအခုဆိုကျွန်တော်36ထိရောက်သွားတော့36ဆိုရင် number ကနေစပြတယ်အခု20ထိဟာဒါမျိုးပေါ့နော်ကိုကြည့်ကျင်တဲ့ history ကို specific သွားကြည့်တဲ့သဘောပေါ့နော်ဒီထက်ပို့ပြီးတော့ကြည့်ပြန်ပြန်ရှာကျင်တယ်ဆိုလည်းရပါသေးတယ်နော် history ဒါပေမဲ့ကျွန်တော်တို့သုံးကျင်တဲ့ comment ဒီ history ဆိုတဲ့ comment ဒီဘာကိုသုံးတယ်ဆိုတာကိုအဓိက main သွားလိုက်တာပေါ့နော် okay now comment တစ်ခုကပါလဲဆိုတော့အဓိကအရေးကြီးဆုံးပဲဒီအခုတစ်ခေါက် comment ကလေ ls lit ဆိုတဲ့ comment ပေါ့နော် ls အဲ့တော့ကျွန်တော်ကဒီ file name folder ထဲမှာဘာရှိလဲလို့ခေါ်ကြည့်ခြင်းအဲ့ lis lit ဆိုတဲ့ ls ဆိုတဲ့ comment နဲ့ခေါ်ကြည့်ရအဲ့ကောင်ပါလဲဆိုတော့ကျွန်တော်ကဒီ my computer တို့ဘာလို့ဆိုလဲဒီမှာ double click နှိပ်ဖွင့်ပြ file system ထဲမှာအဲဘာရှိလဲဆိုတော့ဒီလို open လုပ်ကြည့်တာနဲ့အတူတူပဲနော်အဲ့တော့ကျွန်တော်က folder ထဲမှာဆိုရင်လေ
long format ပေါ့ no ls ဆိုပြီးတော့ speech minus l ls ဆိုပြီးတော့ speech minus n နဲ့ကြည်လိုက် long format နဲ့ကြည်လိုက် အဲ့ဆိုတော့ ပြတဲ့ format ပြောင်းသွားပြီ ခုနကော ls ခေါ်တော့ကြတော့ ကျွန်တော် တစ်မျိုးပြတယ် ပုံမှန် တစ်မျိုးဆိုတာပါလဲဆိုတော့ file name ဒါမှမဟုတ် folder တွေ folder directory ပေါ့ no linux မှာကြတော့ directory ခေါ်အောင် windows မှာကြတော့ folder ခေါ်တာပေါ့နော် အဲ့တော့ directory တွေ file တွေ ကို ကျွန်တော်ကပြပေးတယ် ဒုတိယတစ်ချက် long format နဲ့ကြည့်တော့ကြတော့ဘာတွေပြပြီးတော့ဆိုတော့ file name folder name တွေပြင်ဘာတွေဖြစ်သွားဆိုတော့ဒီ file ရဲ့ ဒီမှာဆိုရင်ဒီရှေ့ဒီဒါ owner user ဒါဒီ owner group ပြီးဒီဟာတွေဒီဒါ file ရဲ့ permission တွေဒါတွေကလည်းခင်ဗျားတို့သင်ရမှာเนาะပြီးရင်သင်ရမှာဒါတွေကတဖြည်းဖြည်းနဲ့သင်အောင် owner user owner group owner ပြီးရင် ဒါ permission ပြီးတော့မှဒီဟာကသူ့ရဲ့ file size ပြန်ဟိုကောင်က create လုပ်ထားတဲ့ date ပါညာပေါ့နော် ပြီးလို့ရှိရင် နောက်ကဟာကြတော့ file name ပေါ့နော် ဒါတွေဆိုရင် ဒါ file name ပေါ့ okay ဒီမှာ file name နဲ့ folder နဲ့ဘယ်လိုခွဲလဲဆိုရင် linux မှာကြတော့ နောက် ပြီးလဲပါခြင်းပါမှာပေါ့နော် အခုတော့ကျူပြောလိုက်တော့မှာ ဒီမှာ ls minus n နဲ့ကြည့်လိုက်လို့ရှိရင် ဒီကောင် share နဲ့ ပါလဲဆိုတော့ ဒီမှာ ဒီ share mind the dashly နဲ့ပါနေတဲ့ဟာပေါ့နော် dashly တွေနဲ့ပါနေတဲ့ဟာဒီဘာကိုကိုစားပြုရလဲဆိုတော့ file ကိုကိုစားပြုတာ တချို့ဟိုဟာအများကြီးနေရာကိုဖွင့်ကြည့်အောင်မှ etc ရောက်က cd etc ရောက်က ls minus l ကိုခေါ်ကြည့်လိုက်ဒါဆိုရင်ဒီမှာ ရှေ့မှာ minus လေး တွေပါတယ် ပြီးရှေ့မှာ d လေးတွေပါတယ် d လေးတွေပါတဲ့ဟာဒီဘာကိုကိုစားပြုရလဲဆိုတော့ directory ကိုကိုစားပြုတာ folder ပေါ့ဗျာ microsoft windows လို့မှာဆိုရင် folder ပေါ့ဟိုဟာကြတော့ရှေ့မှာ d မပါတဲ့ဟာဒီပါလဲဆိုတော့ minus the dash လေး တွေပါတဲ့ဟာဒီပါလဲဆိုတော့ file ကိုကိုစားပြုတာ ဒီဟာဒီ file ဒီဟာဒီ file ပေါ့နော် ဒါဒီ file ကိုကိုစားပြုတယ် ဒီရှေ့ကဒီမှာ d d လေးတွေဒီပါကိုကိုစားပြုရဆိုတော့ သူက directory တွေ ဒီအောက်မှာနောက်တဲ့ file တွေရှိရင်ရှိအောင်မယ် sub directory တွေရှိရင်ရှိအောင်မယ် ဒါမျိုးပြောရအောင်နော် ကျွန်တော်ကအဲ့တော့ပုံမှန် ls နဲ့ကြည့်လိုက်ရင်ကြတော့ ဒါဒီအယောင်နဲ့ပဲကျွန်တော်ခွဲလို့ရတယ် directory နဲ့ folder နဲ့ပေါ့နော် or file နဲ့ အဲ့တော့ ls minus l long format နဲ့ကြည့်လိုက်ရင် ကျွန်တော်တို့တမျိုးပြမယ်ပေါ့နော် တမျိုးပြမယ် okay အဲ့တော့နောက် ls နဲ့ပဲနောက်ထပ်ပါရှိသေးဆိုတော့ minus a ls minus a ဒီမှာ minus a နဲ့ဟိုဟာ format ကမရှိဘူးပြန်နော် အဲ့တော့ရှိတဲ့ဘက်က အဓိက minus e ဆိုတာဘာလဲဆိုတော့ဟိုဟာလောက်တာ hidden file တွေကိုကျွန်တော်ကခေါ်ကြည့်တာ hidden file တွေကိုခေါ်ကြည့်တာ hidden file ဒီဘာနဲ့ပြန်ဆိုတော့ ls minus e နဲ့ကြည့်လိုက်လို့ရှင်သူကဒီမှာ dot လေး နဲ့ရှေ့မှာ dot ရင်နောက်မှာသူက file name ရှိလိမ့်မယ်တကယ်တမ်းဆိုရင်နော် file name ရှိလိမ့်မယ် အကယ်၍ဒီရှေ့က dot လေး နဲ့ပါနေရင်သူက hidden လို့ပြောတာ ဥပမာအခုကျွန်တော်ကခင်ဗျားတို့မြင်သာအောင် တခု စောက်ပြလိုက်မယ် ဆိုရပါဆိုနော် ပြီးရင်ခဏနေသင်ပါပါ ဒီ comment တွေက dot ဆိုပြီးတော့ ဆိုရပါဆို testing ဆိုတဲ့ကျွန်တော် folder တခုကိုကျွန်တော် create လုပ်လိုက်တယ် okay အဲ့တော့ကျွန်တော်ဒီမှာ ls နဲ့ခေါ်ကြည့်လိုက် အဲ့မှာ testing ဆိုတဲ့ဟာကိုမမြင်ရဘူး ဘာကြောင့်လဲဆိုတော့အဲ့ testing ကြီးကျွန်တော်က hidden လုပ်ထားလို့ linux မှာကြတော့ hidden လုပ်ထားတဲ့ folder ပါလဲဆို folder ပဲဖြစ်ဖြစ် file ပဲဖြစ်ဖြစ် hidden လုပ်ထားရင်ရှေ့မှာ dot လေးပါတယ် အဲ့တော့ကျွန်တော်က hidden လုပ်ထားတဲ့ file ပဲဖြစ်ဖြစ် directory ပဲဖြစ်ဖြစ် ခေါ်ကြည့်ကျင်တယ်ဆိုရင် ls space minus a ဆိုတဲ့ comment နဲ့ရိုက်လိုက် အဲ့ဆိုကျွန်တော်ခုနကဟိုဒီမှာ hidden လုပ်ထားတဲ့ dot testing ဆိုတဲ့ folder ဒီမြင်ရလိမ့်မယ်နော်မြင်ရလိမ့်မယ် အကယ်၍ပုံမှန်ဆိုရင်ကျွန်တော်က ls နဲ့ခေါ်ကြည့် hidden folder ပဲဖြစ်ဖြစ် hidden file ပဲဖြစ်ဖြစ် ကျွန်တော်ကလာပြီးတော့ မြင်ရမှာမဟုတ်ဘူးเนาะ အခုကျွန်တော်က hidden ကိုခေါ်ကြည့်ကျင်တယ်ဆိုရင် ls minus a ဆိုပြီးတော့ကျွန်တော်ခေါ်လိုက်ရင်ဒီမှာ hidden file လေးထွက်လာလိမ့်မယ် ဥမာခင်ဗျားတို့လေစောက်ဟိုဟာ directory ဟိုဟာတင်တဲ့ခါကျရင်ကိုယ့်ကိုယ် create လုပ်ကြည့်ရပါတယ်เนาะ လုပ်ကြည့်ရပါဒါကကိုယ့်ကကျွန်တော်ကဒီခင်ဗျားတို့မြင်သာအောင်လို့ပြောပြတာเนาะ
Now the quad balance or LS comma minus long form below hidden file Jimmy so in LS page minus LE so we only don't we are. As we babble down and do a long form and a piame being hidden file my GGN so in the map line. They can the direct trip to the DNA better than that. Being the machine dot bar it dot testing to the hidden file who could have. ကိုစားပြုတာပေါ့နော်ဟိဒန်ဒါရိုက်တရီပေါ့ဒီကောင်ကဟိဒန်လောက်ထားတဲ့ဒါရိုက်တရီဖြစ်သွားပြီနော်နောက်ဖော်မတ်တကူကLS မှာပဲပြီးရင်ဒီကောင်ပိုက်လေးလို့လိုက်ပိုက်ဆိုတာဒီအချောင်းလေးနော်ပြီးရင်မောဆိုပြီးတော့ကြည့်လိုက်အဲ့ဆိုရင်သူကအပေါ်အပေါ်ဘက်အချမ်းပေါ့နော်ဒီကများတဲ့နေရာမှာကြည့်ပါစီးတီစီရောက်ကိုပြန်သွားလိုက် LS will be page more than G. That's why you know what the page by page. Piazoma. Mosura, page by page. ETC Yago dollar, the little dollar. CD so we are slash ETC Yago dollar. CD slash ETC Yago dollar. Pomana LS and G. LS Poma General List Cogi, the format of Cogi. That's why to a Poma Bari Shiles or General Mamia. Bean is Samia, the General Dima F. Candy with Samia. F. Poma General Dima Sacrone at Dodgila. At Dodgila, A. Rubaro Shioma, Odoma, E. Rubi, Oboma, Fine Yam Yashi, Edo Genoa, Aradi, who page by page, Genezo, Conawalu, LS, Fine, MOI, more. As a Genoa, Dima, Ian is Savio Piavi, commanded five by our page by page, mono, Spiva the Chapola in, not a page to the Tabista Tabiame, Spiva Tabola in, not a Tabista Tabiame, mono, and the moon as Spiva Pobo Dwine, go Digene Fine. Ole, Waluya, Damo, Conalu, Gremne, Chadile, Shaluya, Wano, Taro, Mone, Tore Hawano. Piroma, LS will be all LES is less. Let's cut your ballet or Troa, Wabo, the Gondaro, down a rune, send one by one, but line would be one by one shara, Wano. The Kujin Shajin, the Kamuma, Tone, Wano. Less cajaro. But I want jaro more no a guajaro less. Uma Masharo touching as we choose to rehali nail like quip or no as we do a the young deniani ten video general may command line see any yao tradwale no chule nail as we quit so be your tradwale. Okay, hello general Pioni Laga LS LS Mazoe Poma LS ka reformat a palide less go. Minus L donor, long form and a donor like day. Be hidden five fedara, minus in a file like day. Be long form a legime, hidden legime, minus L in a dome. Piluche, page by page, so more, or one by one, so line by line, so legs never, no, till you do a video. Toma, darling, make Utonia may comment, no, Alessura, make Utonia may comment. Penia Mavito Gigi. LS ka mye hu tong ni ya ma no okay da so ro aku so comment li toro toro ti lai no toro ti lai a lo jano ru nen li review bo ya prathama song sa kai da ba ba le ti chin song wa aku so yin ti wa bi history ne jano le no a lo mi ya ro history ne kho ji lai yin jano ru prathama song de ma da tong ngai de hu wa ma pe june pe dd ji ye app time ji de user ri Benio logging or loaded user or logging loaded user mono, she did use our BA by getting a donor she free domain CL date process no clear history okay LS no diary BY okay a cool jarro nene yiji that type of daja era bale through nene li wabo user by libo. Common line and general user is sold out about Thor. No, I don't bet you. Thomas, a good second who clearly load a level. No, the EDC Yama Lolo Yawa Linux command the be Nama or not who general war dormant. PWD Surao Charo. Now command who malay one of PWD. PWD she was a print working directory. A whom now be Nama Yawni less, a lonely less or print toji. အဲ့ကြောင့်အခုဆိုရင်ကျွန်တော်ဒီမှာ/edc ရောက်ကိုရောက်နေ/edc/edc ဆိုတာကျွန်တော်ကဘယ်ဟာနဲ့ပြဆိုတော့ GUI မှာဆိုအခု My Computer ကိုဖွင့်လိုက်ရင် File System အောက်ကဒီ edc ဆိုတဲ့ဘယ်ရောက်ပါ edc
ော်ဒီမှာ etc ဆိုတဲ့ဒီ folder ထဲကိုရောက်နေတာလို့သူကပြောတာเนาะကျွန်တော်ပြောတာ slash etc အဲ့အောက်ကိုရောက်နေတာလို့ပြောတာเนาะဒီမှာဒါကကျွန်တော် GUI လဲပါတော့ကျွန်တော်ကဒီမှာ double click နှိပ်ပြီးတော့ဖွင့်ပြတာပေါ့เนาะအခုအကြိမ်ရေးဒါကိုကဒီမှာမပါဘူးဆိုရင်ခုနကလို etc ရောက်က ssh တဲ့ကိုကျွန်တော်ဝင်နေဆိုပါစို့အခုဒီမှာကျွန်တော်ဘယ်နာကိုရောက်နေလဲကြည့်ချင်း print working directory နဲ့ကြည့်လိုက်အဲ့ဆိုသူက etc ရောက်က ssh ဆိုတဲ့ folder ထဲကိုရောက်နေတယ်လို့ကျွန်တော်တို့လာပြောလိုက်เนาะဒါဒါကကျွန်တော်တို့ဘယ်နာကိုရောက်ဘယ် location ကိုရောက်နေလဲဆိုတော့เนาะဥပမာဆိုတော့ကျွန်တော် network device configure လုပ်မယ်เนาะဆိုတော့ဒါမျိုးဆိုရင်ကျွန်တော်တို့မြင်ရတာကတော့ network description ဆိုတဲ့ folder ပဲမြင်ရမှာအဲ့တော့ကျွန်တော်ကဘယ်နာကိုရောက်နေလဲဆိုပြီးတော့ကြည့်ချင်း print working directory နဲ့ကြည့်လိုက်ရင် etc ရောက်ကsys config က network description ဆိုတဲ့ directory တွေကိုရောက်နေတယ်ဆိုတာပြနေမှာအကြိမ်ဆိုတာကျွန်တော်တို့ကသွားတဲ့ location ကများလို့ရှင်အဲတည်ကျင်တဲ့ခါမျိုးမှာကိုယ့်ရဲ့ pwd print working directory ပေါ့နော်ကိုယ်လုပ်လုပ်နေတဲ့ directory ကို print ခေါ်ကြည့်လို့ရတယ်ဒါလေးကလည်း common တစ်ခုပဲနော်ဒါလေးလည်းမှတ်ထားလိုက် okay အဲ့တော့အဲကျွန်တော်ကအခုဘာကိုဆက်သွားမလဲဆိုတော့ user တစ်ယောက်ကို add လုပ်ကြအောင် user add လုပ်မယ်ဆိုရင်user add လုပ်တဲ့ command ကလွယ်လွယ်လေးပဲเนาะ user add ဆိုပြီးတော့ကိုယ့်နာမည်နဲ့ add လုပ်ခဲ့ပြီးဆိုရင်နောက်က1တို့2တို့ကြိုက်တာထည့်လိုက်ပေါ့เนาะဥပမာဆိုပါဆိုကျွန်တော်ဆိုရင်ဒီမှာ1ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ် dash 1ပဲထည့်တယ် 1 ပဲထည့်တယ်เนาะ user add ဆိုပြီးတော့ space ချမယ်နောက်ကကို create လုပ်ခြင်းနဲ့ username user add ဆိုပြီးတော့ပြီးရင် space ချမယ်ပြီးရင်ကို create လုပ်ခြင်းနဲ့ user name ကို create လုပ်လိုက်ပြီးလို့ရှိရင် enter ခေါက်လိုက်ဒါဆိုရင်ကျွန်တော်ကအဲ့ user တယောက် create လုပ်ပြီးသွားပြီဒီမှာအဲ့ဆိုရင်ဒီမှာ cross sign နဲ့တော့ပြနေတယ်သူက home directory ကိုဟိုတိုင်း create မလုပ်ရသေးဘူး user ပဲကျွန်တော် create လုပ်ရသေးဟုတ်တယ်နော်ဒီမှာပထမကျွန်တော် create လုပ်ခဲ့တော့ကဒီ user ဒီhome directory ပါ create လုပ်ပြီးသွားဖြစ်တဲ့အတွက်သူ့မှာ cross sign လေးမရှိတော့ကျွန်တော်ကအခုက user add ဆိုပြီးတော့ user ကိုပဲကျွန်တော်က create လုပ်ခဲ့တာเนาะသူ့မှာဟိုကိုယ်ပိုင် home directory မရှိသေးဘူးကျွန်တော် user ပဲ create လုပ်ရအဲ့တော့ဒီမှာ cross sign လေးလာပြနေအောင်เนาะ okay ဒါကျွန်တော်တို့ create လုပ်လိုက်တဲ့ user တွေမှန်သမျှဒီ file system အောက် file system မှာရှိတဲ့ root အောက်က home ဆိုတဲ့ directory တွေကိုရောက်มาပဲเนาะအဲ့ user တွေအကုန်လုံးကโอเคအဲ့တော့ကျွန်တော်တို့က user add လုပ်ပြီးွားရင် user add လုပ်မှုယူွားရင်ဒီ user ကိုကျွန်တော်က password ပေးရတော့မယ်ဒီ user ကို password ပေးရတော့မယ်အဲ့တော့သုံးမဲ့ခုနက user create လုပ်တဲ့ command စီ user add အခုဘာလဲမသိဘူးသမီးရဲ့ etc ကနေပြီးတော့ဟို dash ကဘယ်လိုပြောင်းလိုက်တာလဲပြန်ဟုတ်ဒီ local host etc ကနေဒီ local host ဒီဆရာအခုရောက်နေဟာဘယ်လိုပြောင်းလိုက်တာလဲဟုတ်ကြပါတယ်ဘယ်နေရာပဲရောက်နေအဆင်ပြေတယ် linux command အသုံးလို့အဆင်ပြေတယ်เนาะဟိုမှာကျွန်တော်ဟိုရှေ့ထွက်ပြလိုက်လို့ဟုတ်ရတယ်ဘယ်နေရာပဲရောက်နေပြဿနာမရှိဘူးเนาะ etc ရောမှာဆောက်လေရရပါဆရာရရသူက etc တဲ့ကိုရောက်မှာတော့မဟုတ်ဘူးသုံးနဲ့ဟိုဟာပေါ့ကျွန်တော် folder တွေဘာတွေဆောက်ရင်တော့တတိထားရတယ်ဘယ်နေရာရောက်နေလဲဆိုတာဒါပေမဲ့ linux ရဲ့ billing command တွေကိုသုံးမယ်ဆိုရင်တော့ကျွန်တော်ကအဲ view size ကြာမလို့ဘူးเนาะ view size ကြာမလို့ဘယ်နေရာရောက်နေသူ့ရဲ့သုံးတဲ့ command ကဒီ OS ပေါ်မှာပဲ apply ဖြစ်သွားမှာเนาะ okay အဲ့တော့ကျွန်တော်ကပထမ user add ဆိုတဲ့ command လုပ်လိုက်ပြီးအဲ့ပြီးတော့အဲ့ဒီ user ကိုကျွန်တော် password ပေးမယ်ဆိုရင်သုံးရမယ့် command က passwd ဆိုတဲ့ command နဲ့သုံးမယ်ပြီးတော့မှကိုခုနက create လုပ်ခဲ့တဲ့ user name ကိုပြန်ရိုက်လိုက်အဲ့ဆိုရင်ကိုပေးခြင်းတဲ့ user ရဲ့ password ကို password ပေးခြင်းတဲ့ဆိုလို့ရှိရင်သုံးရမယ့် command က passwd ဆိုတဲ့ command เนาะcommand တစ်ခုထပ်တိုးလာပြီเนาะ passwd ပြီးတော့မှကို create ကို page assign လုပ်ခြင်းတဲ့ user name နောက်ကเนาะအဲ့မှာ enter ခေါက်လိုက်လို့ရှိရင်သူက new password တောင်းမယ်ကျွန်တော်တော့ပုံမှန်သင်တန်းဖြစ်တဲ့အတွက်လွယ်တာပဲပြီးရေเนาะ1 2 3 4 5 6ကျွန်တော်လွယ်တာပဲပြီးရေသူကဘာလာပြောလဲဆိုတော့ bad password it's too simple ပေါ့เนาะအရင်ကိုလွယ်ကူနေတဲ့ဟာမျိုးဖြစ်နေတော့သူကလာပြီးတော့ warning ပေးတာပေါ့เนาะပြဿနာမရှိဘူးကျွန်တော် 1 2 3 4 5 6ဒီ password ပဲကျွန်တော် type လုပ်လိုက်တယ်အဲ့ကြတော့ဘာဖြစ်လဲဆိုတော့ authentication token က successful ဖြစ်သွားလိမ့်မယ်เนาะ update successful အဲ့ဆိုရင်ကျွန်တော်ကဒီ user 1နဲ့
password အခုပေးလိုက်တဲ့1 2 3 4 5 6 ဒီကျွန်တော်က user အသေး create လုပ်လိုက်တာ ਨੇ အတူတူဖြစ်သွားတယ်အတူတူဖြစ်သွားပြီเนาะအဲ့ဆိုကျွန်တော်ကပုံမှန်တိုင်းဒီ desktop လို့ဟာမျိုးဆိုရင်ဒီမှာဒီ user ကိုမထွက်ဘဲနဲ့ switch user နဲ့တောင်ကျွန်တော်တို့ပုံမှန်ဆိုရင်လုပ်ကြည့်လို့ရနေเนาะဆန်းကြည့်လို့ရနေပေါ့ဒီမှာUNN1 ဆိုပြီးတော့ပေါ်လာပြီဟုတ်တယ်เนาะအဲ့ဒီနေရာမှာ UNN1 နေပြီးရင်ဒီတိုင်းပဲ1 2 3 4 5 6ဆိုရင်ရိုက်လိုက်လို့ login ဝင်လိုက်ရင်ဒါဆိုရင်ကျွန်တော်တို့ကဒီမှာ login ဝင်လို့ရသွားပြီเนาะအဲ့ကြမှာကျွန်တော်က home directory to create လုပ်သွားမှာเนาะအဲ့ကြမှာသူ home directory create လုပ်သွားမှာ file system နဲ့က etc sorry file system နဲ့က home ဆိုတဲ့ထဲမှာဒီမှာဒီကောင်ဒီကောင်เนาะthe folder ကိုကျွန်တော်ပြ display ဒီကောင်ပြလို့လောင်းနေရတယ် sorry ဒီဟာသူ့ရဲ့ main ဟောင်းမလို့ sorry UNN1 เนาะကျွန်တော်အစ် create လုပ်လိုက်တဲ့ home directory ရောက်သွားပြီသူ့ရဲ့ desktop တွေသူ့ရဲ့ documents တွေသူ့ရဲ့ download လုပ်လို့ရတဲ့ location တွေဒါ Microsoft အတိုင်းပါပဲเนาะ user create လုပ်လိုက်တာနဲ့အဲ့ user ရဲ့ home directory တွေရောက်သွားပြီပေါ့เนาะ user level ချင်းဆိုတယောက်နဲ့တယောက်ကြည့်လို့မရဘူးပေါ့เนาะ okay အဲ့တော့ဒါကကျွန်တော်ကဒီ switch user ကိုစမ်းကြည့်လိုက်တာပါเนาะအမယ်ပုံမှန်အတိုင်းပြန်ပြီးတော့သွားလိုက်ပေါ့ဒါမှမဟုတ်ဒီကောင်ကိုလည်းquit နဲ့ဒီ user ကို quit နဲ့ထွက်လိုက်ပြီးတော့ခုနက user ကိုပဲပြန်ဝင်လိုက်ရင်လည်းရတယ်เนาะဒီမှာ1 2 3 4 5 6နဲ့ပြန်ဝင်လိုက်မယ်ဒါဆိုရင်ကျွန်တော်ခုနကကျွန်တော်ပါမယ်တင်ပေါ့မို့ကျွန်တော် password က1 2 3 4 6မို့ကျွန်တော် backup copy ကူးထားတော့တခြား password ဖြစ်နေတာเนาะ sorry ခင်ဗျားတို့က1 2 3 4 5 6ရိုက်လိုက်ရင်ခုနကနေရာကိုပဲပြန်ရောက်သွားလိမ့်မယ်เนาะခုနကနေရာကိုပဲပြန်ရောက်သွားလိမ့်မယ်ကျွန်တော်ကကြတော့ဟိုခုနက backup copy ကူးလိုက်တော့တခြားနေရာတခြား password ဖြစ်နေเนาะ okay အဲ့ဆိုတော့ဒီနေရာကိုပဲပြန်ရောက်သွားပြီเนาะအခုကျွန်တော်ခုနကအလုပ်လုပ်ခဲ့တယ် user create လုပ်တယ် password ပေးတယ်ဒီနေရာကိုရောက်သွားပြီเนาะအဲ့တော့နောက်ထပ်ဟာလေးတစ်ခုထပ်ပြီးတော့ဟိုဟာလို့อ่ะကိုက user ကို create လုပ်တဲ့အချိန်မှာဒါပုံမှန်အတိုင်းပဲပေါ့နော်အဲ user app ဆိုပြီးတော့ကို create user name ပေါ့ကို create လုပ်ချင်တဲ့ user name ဒီလိုမလိုက်မရိုက်နဲ့နော်အဲ user app ဆိုပြီးတော့ကို create လုပ်ချင်တဲ့ user name ကိုဒီတိုင်းပဲရိုက်လိုက်လို့ရှိရင်ပုံမှန်အဖြစ်သူ့ရဲ့ home directory ဒီခုနကအဲ root အောက်က home ဆိုတဲ့ folder အောက်မှာ default အဖြစ်ရောက်သွားတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးကိုကကိုကြိုက်တဲ့location မှာကိုကြိုက်တဲ့ location မှာပဲ directory ကို create လုပ်ပြီးတော့ user ကို create လုပ်ခြင်းလဲဆိုလဲအဲ့လိုဆိုလဲ तू က linux ကအလုံးပေးထားတယ်ပေါ့နော် user app ဆိုပြီးတော့ तू ကကြတော့ဘာလဲဆိုတော့ minus d လေးကိုတွဲသုံးရတယ် directory create လုပ်ပေါ့နော်အဲ့တော့ဘယ်အောက်မှာလဲဆိုကြပါသူ temp ဆိုတဲ့ folder ကျွန်တော်ပြောခဲ့တယ်နော် temp ဆိုတဲ့ folder ဒီ temporary ကျွန်တော်တို့အလုပ်လုပ်ခြင်းတဲ့ဟာဒီမှန်သမျှလုပ်လို့ရအောင်ဆိုပြီးတော့create လုပ်ဖို့အတွက်เนาะ temp ဆိုတဲ့ folder အောက်မှာကျွန်တော် temporary directory ဒီ user အတွက် directory နဲ့ create လုပ်မယ်လို့ပြောလိုက်ပြီးတော့မှာdash 2ဆိုတဲ့ကျွန်တော် folder user name ကို temp ဆိုတဲ့ directory အောက်မှာ create လုပ်မယ်ဆိုပြီးတော့ကျွန်တော်ကဒီလိုပြောလိုက်တာပေါ့เนาะဒီလိုမှရမယ် sorry အဲ့ temp တခုလည်းနဲ့မရအောင်เนาะ minus d temp out ကdash 2 ရှိသွားပြီ user minus d temp out က dash 3ဒီလိုဆိုရင်တော့ရသွားတယ်နေမှာเนาะsc linux ရောမြောက်ရတယ်ဟုတ်ပါဒီလိုဆိုရင်တော့ရောက်သွားတယ်မယ်။ तू ကဒီမှာ directory ပါကို create လုပ်ခြင်းတဲ့ directory ပြီးလို့ရှိရင်ကို create လုပ်ခြင်းတဲ့ user name အဲ့လိုဆိုရင်တော့ဒါအဆင်ပြေသွားလိမ့်မယ်နော်။ခုနက temp ဆိုတော့ကြတော့ तू က main temp ကြီးက create လုပ်ပြီးသားဆိုပြီးတော့လာပြောနေတာနော်။ဒီမှာတော့ already exist ဆိုပြီးတော့ home directory က already exist ဆိုပြီးတော့လာပြနေလို့နော်။ okay အဲ့တော့ကျွန်တော်တို့က user add လုပ်တဲ့အချိန်မှာပုံမှန်အတိုင်းဒါတော့သိအောင်ကျွန်တော်ပြောပြတော့ပါနော်။ပုံမှန်အဖြစ်တော့user app ဆိုပြီးတော့ကို create လုပ်ခြင်းနဲ့ user name ကိုပဲ create လုပ်လိုက်လို့ရှင်ဒါ default home directory အောက်ကိုကြောက်သွားပြီเนาะဒါပေမဲ့ကိုက home directory သူ့ရဲ့ default home directory အောက်မှာ create မလုပ်ခြင်းဘူးဆိုရင်လည်းလုပ်ထက်အောင်လို့ကျွန်တော်ကဒါ knowledge အနေနဲ့ပြောပြတာเนาะ knowledge အနေနဲ့ပြောပြတာဒါပေမဲ့ပုံမှန်အဖြစ်တော့
user add ဆိုတဲ့ comment တင်အဆင်ပြေပါပြီเนาะ user add ဆိုတဲ့ comment တင်အဆင်ပြေပြီရတယ်เนาะ okay ဒီရပြီဆိုရင် yeah ဟုတ်ကဲ့ပါလေအဲ့ user add ကို temporary folder အောက်မှာစောင့်ရင် तू က switch user နဲ့ဝင်လို့ရသေးတာချက်အရတယ်ရတယ်ဗျဟိုကလေသူ့ရဲ့ home directory ကိုသာဟိုကိုကြိုက်တဲ့ location မှာပြောင်းဆောက်လိုက်တာဒီ user 3ကို switch user နဲ့ပြောင်းလဲရတယ်ဟုတ်ပြီး password တော့ပေးရမှာပေါ့နော်ဒီမှာအခုတော့လောလောဆယ် user add ဆိုပြီးတော့ဒီ test 3ဆိုပြီးတော့ဒီတိုင်းပေးတာပုံမှန်ဆိုရင်တော့ sorry passwd ဆိုပြီးတော့ test 3ကိုဒီလိုပြန်ဆောက်အောင်ပါပေါ့နော်1 2 3 4 5 6 1 2 3 4 5 6ဒီလိုပြန်ပေးပြီးတော့ဟောဒီမှာပြန်ဝင်လဲရတယ်ပေါ့နော်ဒီမှာ -1 2 3ရှိနေနော်ဟုတ်ကြဟုတ်အဲဒီမှာဝင်လိုက်ရင်လေအရာအတူလိုပါပဲနော်ဟိုအဓိကတော့ဟိုပါအဲတခြား location မှာကိုယ့်ဟာကိုပြောင်းဆောက်ခြင်းနေဆိုရင်လေ directory ကိုပြောင်းဆောက်ခြင်းနေဆိုရင်လေသိအောင်လို့ပြောပြပါပါနော်အဲ့တော့ကျွန်တော်တို့ကဒီ create လုပ်ထားတဲ့ user တွေဒီဘယ်မှာရှိတာလဲလို့အဲတွားကြည့်ခြင်းနေဆိုရင်ဒီဟာလေးကအရေးကြီးရေနော်ကိုဘယ်နှယောက် create လုပ်ထားတယ်file server တွေဘာတွေလုတ်တဲ့ခါကျတော့ linux နဲ့ file server တွေဘာတွေလုတ်တဲ့ခါကျ user ဘယ်နှယောက် create လုပ်ထားတယ်ဘယ် user name တွေ create လုပ်ပြီးွားရည်လဲဆိုတာသိကျင်ဘယ် file ထဲမှာရှိရလဲဆိုတော့ကျွန်တော်ခုနကသုံးခဲ့တဲ့တင်ခဲ့တဲ့ comment မှာ cat ဆိုတဲ့ comment နဲ့သွားကြည့်မယ် location ကဘယ်အောက်မှာဆိုတော့ etc ရောက်က passwd ဆိုတဲ့ file ဒီ file ကိုသွားကြည့်မှာနော် cat ဆိုပြီးတော့ cat ဆိုတာကကျွန်တော်တို့ file ကိုလှမ်းပြီးတော့ re လုပ်တာပဲနော်cat ဆိုပြီးတော့ etc ရောက်က passwd ဆိုတဲ့ file ကိုဝင်လိုက်ဝင်လိုက်လို့ရှိရင်ကျွန်တော်တို့တွေ့လိမ့်မယ်ဒီမှာကျွန်တော်တို့စ create လုပ်ခဲ့တဲ့ user name တွေဒီမှာဒီ user တွေတွေ့လိမ့်မယ်ပြီးလို့ရှိရင်နောက်တစ်ခုဘာတတိထားဖို့လိုလဲဆိုတော့ကျွန်တော်တို့အသစ် create လုပ်လိုက်တဲ့ user တွေမှန်သမျှဒီ user uid လို့ခေါ်တဲ့ uid user identification number ပေါ့နော် uid ဒီ900နေစတယ်အခုဒီမှာလိုက်ကြည့်လိုက်900နေစတယ်900 901 902 903ခင်ဗျနောက်ထပ် create လုပ်သွားตัว900อัตราบาเวตัว create လုပ်တယ် user level တွေအကုန်လုံးเนาะအဲ့ဒါလေးလည်းမှတ်ထားပါအောင်အကယ်၍ကျွန်တော်တို့အပေါ်မှာ root ကိုကြည့်လိုက် root ဒီသူ့ရဲ့ id က0ဖြစ်နေလိမ့်မယ်ตัว highest priority priority အမြင့်ဆုံးပဲ priority အမြင့်ဆုံးပဲเนาะအကယ်၍ကိုယ့်ရဲ့ user ကို root ဖြစ်ခြင်းလဲဆိုရင် id ကို0ပြောင်းလိုက်ဒါဆိုရင်ဒါကိုယ့်ရဲ့ user root ဖြစ်သွားပြီเนาะအလိုလို root ဖြစ်သွားပြီပြောချင်တာက root ဟိုဟာတွေဟို id တွေကိုကျွန်တော်ပေါင်းထည့်လိုက်တဲ့သဘောပဲเนาะ okay ဒါကတော့ပြောပြတာပါအခု user create လုပ်တယ်ဆိုရင်ကျွန်တော်က user id ဒီ900နေစပြီးတော့ create လုပ်တယ်ကျွန်တော် create လုပ်ထားတဲ့ user တွေကိုသိကျင်တယ်ဆိုရင်အဲဘယ်အောက်မှာရှိတဲ့ file ကိုသွားကြည့်ရမှာလဲဆိုတော့ etc ရောက်က passwd ဆိုတဲ့ file ကိုသွားကြည့်မယ်ဘာနဲ့ဖတ်တောင်းဆိုတော့ခုနောက်တင်ခဲ့တဲ့ cat ဆိုတဲ့ file ကို read လုပ်တဲ့ command နဲ့လမ်းပြီးတော့ဖတ်ကြည့်ရအောင်နော်အဲဆိုတော့ကျွန်တော်ကပထမ user create လုပ်တယ်အဲ create လုပ်ပြီးတော့အဲ user တွေဘယ်မှာရှိလဲဆိုတာကိုသွားကြည့်တယ်โอเคအခုဆိုရင်ကျွန်တော်ဒီမှာ user တွေ့ရပြီပေါ့เนาะ user 1 2 3ပါလားအဲ့တော့အဲ့ဒီ user တွေကိုကျွန်တော်တို့ကပြန်ဖြတ်ချင်တယ်ဆိုရင်သုံးရမယ့် command လေးပေါ့เนาะသုံးရမယ့် command လေး user del ဆိုတဲ့ command လေး user del ဆိုပြီးတော့အခုခုနကကျွန်တော် ul နဲ့ dash 2ကိုကျွန်တော်ဖြတ်လိုက်ရှိတဲ့တစ်ခုပေါ့เนาအော်ဒါဆိုရင်ကျွန်တော်ကအဲ့ user ကိုကျွန်တော်ဖြတ်လိုက်ပြီ user del ဆိုပြီးတော့ un နဲ့ dash 2ဆိုပြီးကျွန်တော်ဖြတ်လိုက်ကို create လုပ်ထားတဲ့user တွေကိုဖြတ်ချင်တယ်ဆိုလို့ရှိရင်user del ဆိုတဲ့ command လေးသုံးတယ်နော် user del ဆိုတဲ့ command လေးကိုသုံးပြီးတော့ဖြတ်လို့ရမယ်အဲ့ဒါမြင်ပဲဒီ comment ဒီဘာဖြစ်မလဲဆိုတော့အခုချိန်မှာဆိုရင်သူကကျွန်တော် login ဝင်ထောင်းနော် login ဝင်တဲ့အခါဖြတ်ချလိုက်ဆိုတော့နောက်ထပ် user တယောက်ထပ်ဖြတ်လိုက်မယ် user the ဆိုပြီးတော့ dash 1ကိုကျွန်တော်ဖြတ်လိုက် okay ကျွန်တော်နောက်ထပ်တယောက်လည်းထပ်ဖြတ်လိုက်တယ်ပြီးရင် home directory ကိုသွားကြည့်လိုက်မယ်ဒီမှာ un-1 ဆိုတဲ့ဟာဒီပြတ်မသွားဘူးအဲကျွန်တော်ခုနကကကျတော့ user 2ကကျတော့ကျွန်တော် login မဝင်ရသေးလို့เนาะ password တွေလည်းမပေးရသေးအခုပြောချင်တာက user del ဆိုတဲ့ command ကိုရိုက်လိုက်ပေမဲ့တကယ်တမ်းပြတ်သွားတာဒီအခုတိုင်း cat ဆိုပြီးတော့
ETC ရောက်က PSSWD file ခေါ်ကြည့်လိုက် user ကတော့မရှိတော့ဘူးဒါပေမဲ့ဘာကြံခဲ့ဆိုတော့သူ့ရဲ့ home directory ကြံခဲ့တယ်သူ့ရဲ့ home directory ကြံခဲ့တယ်အဲ့တော့ကျွန်တော်က user day ဆိုတဲ့ command ဒီ user day ဆိုပြီးတော့ဖြတ်ချင်တဲ့ user name ဒီသူ့ရဲ့ login user name ကိုဖြတ်လိုက်တာเนาะအကယ်၍သာအကုန်လုံး home directory ကိုဖြတ်ချင်တယ်ဆိုရင် dash r ဆိုတဲ့ဟာလေးကိုထည့်သုံးရမယ်ပြီးတော့မှကိုဖြတ်ချင်တဲ့ user name အဲ့ကြမှာဒါသူ့ရဲ့ home directory ရော သူ့ရဲ့ login user name တွေရောအကုန်ပြတ်သွားမယ်ပေါ့နော်ဒါကတော့ user ကိုဖြတ်တဲ့ဟာနဲ့ပတ်သက်ပြီးတော့ပြောပြတာခုနကကတော့ user ကို create လုပ်တယ်ပြီးလို့ရှိရင် add create လုပ်ထားတဲ့ user တွေဘယ်နေရာမှာရှိလဲသွားကြည့်တယ်ပြီးလို့ရှိရင် user ကိုဖြတ်မယ် user ကိုဖြတ်တဲ့အခါမှာ login user ကိုဖြတ်တာရှိတယ်ပြီးလို့ရှိရင်အဲ့ဒီ log အဲ့ user ရဲ့ directory home directory လိုက်ကြည့်ပါဖြတ်တာလည်းရှိမယ်နော်โอเคအဲ့ဒီအဲ့ကြီးကျွန်တော်ပြောပြီးသွားရပါတော့နော် DT အစင်မပြေတာမရှိပါဘူးเนาะအခုအဲဆိုရင် cat ဆိုပြီးတော့ ETC ရောက်က PSSWD ကိုကျွန်တော်ကြည့်လိုက်မယ်အ dash 3 ဆိုတာရှိတယ်ဟုတ်ပြီအခင်ဗျားတို့ user account တစ်ခုလောက်တော့ထားလိုက်ပါအောင်เนาะအခုဆက်သွားမယ် comment အကေ user account နှစ်ခုလောက်မရှိရင်တစ်ခုလောက်ထပ်ဆောင်းလိုက်ပါအောင် password ပေးလိုက်ပြီးလို့ရှိရင်အခုဆိုရင်ကျွန်တော်ကဒီမှာ sample အတွက် UNL ဆိုတဲ့ account ရှိတယ်ပြီးရင်ဒီမှာ dash 3 ဆိုတဲ့ account တစ်ခုရှိတယ်နှစ်ခုလောက်ရှိအောင်တော့စောက်ပေးပါအောင် user ဆောက်မယ်ဆိုရင် user add နဲ့เนาะ comment user add เนาะ comment user add เนาะ user အစ်စ် add မယ်ဆိုရင် user add အေးလာပြီခဏလေးเนาะ user add ဆိုပြီးတော့ user ဆောက်လိုက်ပြီးအဲ့ user ကို password ပေးလိုက်ပြီးအဲ့ user ကို password ပေးလိုက်ပြီးလို့ရှိရင်အဲ့ user create လုပ်သွားလားမလုပ်သွားလားသိချင် cat ဆိုပြီးတော့ etc ရောက်က PSSWD ကိုဝင်ကြည့်လိုက် password ကတော့ 123456 ပဲပေးเนาะလွယ်တာပဲပေးသိခက်တာရင်မပေးဘူးဘာလို့ဆို စမ်းနေတာဆိုတော့เนาะလွယ်လွယ်နဲ့မှန်ရင်ပြီးတာပဲ okay create လုပ်ပြီးရဲ့ကို user ရှိမရှိသွားကြည့်ရင် file ကိုသွားကြည့်နော် etc ရောက်က passwd ဆိုတဲ့ folder ကိုသွားကြည့်ပါကို create လုပ်ထားတဲ့ user ရှိမရှိ okay ရှိပြီဆိုလို့ရှိရင်ကျွန်တော်တို့တစ်ခုနောက် comment လေးတစ်ခုထပ်ဆန်းကြည့်အောင်အဲ့ဒါဘာလဲဆိုတော့အစောတော့ကဒီကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်အဲဒီမှာတော့ဆိုရင်ကျွန်တော်ဒီမှာ user က unn နဲ့ဝင်တယ် unn နဲ့ဝင်တယ် ဒီမှာ dollar sign လေးပြနေတယ်ပြောချင်တာကဒီဟာဒီ user level မှာ unn ဆိုတဲ့ user account နဲ့ကျွန်တော် login ဝင်နေတာเนาะ login ဝင်နေရအဲ့မှာတော့ကျွန်တော်ဘာ comment သုံးလိုက်တုံးဆိုတော့ su ဒီ su ဒီပါလဲဆိုတော့ super user လို့ပြောတာเนาะ su ဒီ super user ဆိုပြီးတော့ကျွန်တော် enter တက် ခောက်လိုက်တယ်အဲ့မှာ password တောင်းတယ် password ရိုက်လိုက်တဲ့အချိန်မှာဒီမှာ share sign နဲ့ပြောင်းသွားပြီ user name ကလည်းဒီမှာ root ဆိုပြီးတော့ဖြစ်သွားပြီ ပြောချင်တာက SUD တခုတည်းရိုက်လို့ရှိရင် super user ကိုသွားတာเนาะ SUD super user ကိုသွားတာเนาะ SU တခုတည်းဆိုရင် super user ကိုသွားလိုက်တာ okay ဒီခုဒီမှာ cat ဆိုပြီးတော့ ETC ရောက်က PSSWD ထဲမှာကြည့်လိုက်တဲ့ခါမှာအခု user 2 ယောက်ရှိနေဒီမှာ user 2 ယောက်ရှိနေเนาะအဲ့တော့ကျွန်တော်ကအဲ့ဒီ user တွေစီကိုဒီ comment line ကနေ change နေလဲဆိုရင်သုံးရမယ့် comment အတူတူပဲเนาะ ဒါပေမဲ့သုံးပုံသုံးနည်းလေးနည်းနည်းကြွားတယ်ဘာလဲဆိုတော့ su ပြီးရင် minus ပြီးတော့ unn ဆိုပြီးတော့ရိုက်လိုက်ဒီ su ဒီကြတော့ super user မဟုတ်တော့ဘာဖြစ်သွားလဲဆိုတော့ switch user လို့သုံးတာเนาะဒါကြတော့ switch user space ထားမယ် minus ပြီး space ထားမယ်ကို switch လုပ်ချင်တဲ့ user name ခုနကက su တခုတည်းရိုက်ရင်ကြတော့ super user เนาะ su တခုတည်းရိုက်ရင်ကြတော့ super user ကိုသွားလိုက်တာเนาะ ဒါကျွန်တော်ဒီလိုလေးကွဲအောင်လို့ပြောပြလိုက်တာပါเนาะ o su ဆိုပြီးတော့ dash root ဆိုပြီးတော့ရိုက်ရင်လေဒါ root ကို switch user လုပ်မယ်လို့ပြောတာပါเนาะ okay su ဆိုပြီးတော့ minus ကိုသွားကျင်တဲ့ user name su space minus space ကိုသွားကျင်တဲ့ user name เนาะ minus space เนาะ minus space เนาะ ကိုသွားကျင်တဲ့ user name ကပ်ပြီးတော့မရိုက်နဲ့เนาะ su ဆိုပြီးတော့ su ဆိုပြီးတော့ minus ကိုသွားကျင်တဲ့ user name ဒီလိုကြီးကပ်ရိုက်လို့မရအောင်เนาะ su space
minus space ကိုသွားကျင်တဲ့ user နဲ့အဲ့လိုမှရမှာနော်နောက်ဘုဆိုလို့ရှိရင်သူက minus ဟွာဆိုတော့တခြား command ဟွာရင်းနဲ့သွားပြီးတော့ဖြစ်နေတာနော် okay အဲ့ကြတော့မှ enter ခေါက်လိုက်ဒီချိန်မှာကျွန်တော်တို့က password မတောင်းဘူးသတိထားမိလားခုနက user ကနေ root ကိုသွားတော့ကြ su ဆိုပြီးတော့ရိုက်လိုက်တဲ့ချိန်မှာ password တောင်းတယ်ပြောချင်တာက linux ဒီ upper level ကနေ lower level ကိုသွားရင် password ရိုက်เสียမလို့အကယ်၍ lower level ကနေ upper level ကိုသွားမယ်ဆိုရင်တော့password ရိုက်ကိုရရတယ်အခုကျွန်တော်ကဒီမှာ level 2ချင်းဆိုရင်လည်း password တောင်းလိမ့်မယ်အခုကျွန်တော်ဒီမှာ unl root ကနေ unl ပြောင်းတဲ့ချိန်မှာ password မတောင်းဘူးအခုကျွန်တော် switch user ထပ်လုပ်လိုက်မယ် unl dash 3ဆိုတဲ့စီကိုကျွန်တော်သွားလိုက်အဲ့ဆိုရင်တော့ password တောင်းပြီဘာလို့ဆို unl ဆိုတာဒီလဲ user level အခု unl dash 3ဒီလဲ user level အဲ့တော့ user level user level ချင်းသွားမယ်ဆိုရင်ကျွန်တော်က password တောင်းမယ် root ကနေကြိုက်တဲ့ user ကိုသွား password မတောင်းဘူးအဲ့မဲ့ user level ကနေ root ကိုသွားမယ်ဆိုရင် password တောင်းမယ် level 2ရဲ့အထက် upper level ကိုသွားမယ်ဆိုရင် password ရိုက်ပေးရမယ်နော်အဲ့တော့ကျွန်တော်1 2 3 4 5 6လို့ရိုက်လိုက်မယ်ဒါဆိုရင်ဟောဒါကတော့ home directory ကဟိုဘက်မှာရောက်နေတော့ဒါပုံမှန် bash ပေါ်ပါဘောနော်အကယ်၍ဒါကျွန်တော်ကသူ့ရဲ့ default directory တိုင်း create လုပ်ခဲ့တယ်ဆိုရင်တော့design ပြမှာမဟုတ်ဘောနော်ပုံမှန်ရှိက username @နောက်ကဟိုဟာ full qualified domain name ပေါ့နော်ဒီလိုပြမှာဒါပေမဲ့ပြန်လာမြည်ဘူးဒါကကျွန်တော်တို့အဲပုံမှန် user name ဟာကိုပြနေတာနော် okay ဒါကကျွန်တော်တို့ဘာကိုသိသွားရလဲဆိုတော့အခုက switch လုပ်တဲ့ user တွေကိုသိသွားပြီပြီး switch လုပ်တဲ့နေရာမှာ level 2နဲ့ကိုယ့်ရဲ့ upper level ကိုသွားလို့ရှိရင်ကျွန်တော် password တောင်းတယ်နော်အဲဒါဆိုရင်ကျွန်တော်က admin or root level ကိုပြန်သွားခြင်းတဲ့အတွက်အဲကျွန်တော်ကဒီမှာရှင်းလိုက်တဲ့အချိန်မှာ password ပြန်တောင်းသွားပြီနော်level 2ဆိုရင်လည်း user 2သွားရင်လည်း password တောင်းမယ် user ကနေ root level ကိုသွားရင်လည်း password တောင်းမယ်เนาะဒီလိုသွားတာ okay အဲ့တော့နောက်တစ်ခုကကြတော့ဘာလဲဆိုတော့နောက်တစ်ခုကကြတော့ last less ဆိုတဲ့ command အစ်စ်เนาะ less ဆိုတဲ့ command less ဆိုတဲ့ command ဟာဘာဘယ်နေရာတွေမှာကျွန်တော်တို့အသုံးဝင်လဲဆိုတော့တကယ်ဟို cloud မှာဆိုကြပါသို့เนาะ cloud မှာကိုယ့်ကိုဒီ key တွေနဲ့ authentication key တွေနဲ့ဝင်ဝင်ပေးထားတယ်ဆိုပါဆိုเนาะ authentication key တွေနဲ့ဝင်ဝင်ပေးထားတယ် user လည်း10ရောက်လောက်ရှိပြီ login ဝင်ဖို့10ရောက်လောက်ရှိပြီဒါပေမဲ့ဆိုကြပါဆိုညနေ4နာရီလောက်မှာကျွန်တော် error တက်သွားတယ်တခုခုကြောင့် error တက်သွားတယ်အဲ့ချိန်မျိုးမှာကျွန်တော်ကိုယ့်ရဲ့ system ကိုဘယ်သူဝင်သွားလဲလို့ trace လိုက်ခြင်းအဲ့ less ဆိုတဲ့ command နဲ့ရိုက်လိုက်အဲ့ဆိုရင် तू ကဒီမှာ login ဝင်သွားတဲ့အချိန်ကြီးရဲ့ဘယ်ချိန်ကနေဘယ်ချိန်ဘယ်သူ login ဝင်သွားတယ်ဆိုတာမျိုးကိုလာပြီးတော့ပြလိုက်မယ်အခုဒီမှာဆိုရင်UNN dash 1 ဒီဒီနိုင်ရနေဒီနိုင်အထိเนาะဒီလိုမျိုးအခု UNN ဆိုတဲ့ account ဒီ state login ဒီအချိန်ကနေစပြီးတော့ဒါကတော့ကျွန်တော် time မှားနေလို့ပေါ့เนาะဒီမှာ4နိုင် 22 AM ပြနေလို့ဒါဆိုတော့တကယ်အချိန်မှန်ကိုကိုချိန်ထားတယ်ဆိုရင်တကယ် production မှာတော့ကျွန်တော်က time limit မှန်ပါအောင် NTP server တွေဘာတွေနဲ့ synchronize လုပ်တာမှာဆိုတော့ဒါမှားเสียအကြောင်းမရှိဘူးเนาะဒါကတော့အခုကကျွန်တော်က testing စမ်းနေရဆိုတော့အခုဒီအချိန်ကနေအခုချိန်ဒီ तू အကောင့်ဒီ login ဝင်နေသေးတယ်ဆိုတာကိုပြတာနော် तू log out မထွက်သေးဘူးဒါမျိုးပြတာပေါ့နော်အဲ့တော့ကျွန်တော်ကတခုခု trace လိုက်ခြင်းလဲဆိုရင် alias ဒီကိုယ့်ရဲ့ system ကိုဘယ်သူဝင်သွားလဲသိခြင်း alias ဒီ less ဆိုရယ် command နဲ့သုံးပြီးတော့ကျွန်တော်ကရှာအားနော်ဘယ်သူဘယ်ချိန်မှာသုံးသွားတယ်သုံးသွားတဲ့ချိန်လဲပြမှာပဲအခုဒီအကောင့်ဒီဆိုရပါဆိုဒီအကောင့်ဒီအဲ့နေရာဒီနေရာဆိုရင်ဒီမှာ48:48 10 minutes သုံးသွားတယ်အဲဒါမျိုးပြတာပေါ့နော်ဒါအဲ trace လိုက်လို့ရတယ်ပေါ့နော်ဘယ်သူကဘယ်အချိန်မှာဘယ်နှစ်နာရီဘယ်နှစ် minute သုံးသွားလဲဆိုတာကိုကျွန်တော်သိချင် alias less ဆိုရယ် command နဲ့သုံးတယ်ပေါ့နော်အဲ့တော့user လည်း create လုပ်ပြီးပြီဆိုတော့အဲ့ဒီကနည်းနည်းလေးအချိန်လေးနည်းနည်းလေးကြာနေပြီတော့ဟိုကတော့group create လုပ်ချင်တယ်ပေါ့နော် group create လုပ်ချင်တယ်ဆိုရင် group app ခုနက user create လုပ်ချင်တယ်ဆိုရင်ကြတော့ user app နော်အခု group create လုပ်ချင်တယ်ဆိုရင်ကြတော့ group app ပြီးတော့မှဒီလိုလွတ်လိုက်မယ် ul dash group ဆိုပြီးတော့ကျွန်တော် group ကို create လုပ်လိုက် group ကို create လုပ်ချင်ရင်group app user ကို create လုပ်ချင်ရင် user app နော် user add အဲ့တော့ကျွန်တော်ကဒီမှာ group ကို create လုပ်လိုက်ပြီ group ကိုကျတော့ password ပေးကြမလို့နော်ကျွန်တော် user ကိုပဲ user add လုပ်တဲ့အချိန်မှာ PSSWD နဲ့အဲ့ဒီ add လုပ်တဲ့ user ကို password ပေးတာနော်အ
group ကကြဘယ်အချိန်မှာသုံးတာဆိုတော့ကျွန်တော်ကဒီ group ထဲကိုဘယ် user တွေလာထည့်ပါလဲဒါမျိုးသုံးတာပေါ့နော်ပြီးလို့ရှိရင်အဲ့ user ကိုဘယ်လို permission အဲ့ group like ကို permission ပေးခြင်းတဲ့ခါမျိုးပေါ့နော်အဲ့အချိန်မျိုးမှာကျွန်တော်က group ကိုသုံးတာပေါ့နော်ဆိုကြပါစို့အခုကျွန်တော်ကဒီမှာ group တစ်ခု create လုပ်လိုက်တယ်ကျွန်တော် create လုပ်လိုက်တယ် dash group ဆိုပြီးတော့ create လုပ်လိုက်တယ်ဟိုဒီ group မှာ permission ဒီ group folder like ကြီးကိုဟိုဒီ group like ကြီးပေါ့အဲ့မှာ user 1ရှိမယ် user 2ရှိမယ် 3 ရှိမယ်အဒီ3ယောက်စလုံးကိုကျွန်တော်က permission အတူတူပေးခြင်းတဲ့ခါမျိုးကြာရင်ကျွန်တော်ဒီ3ယောက်စလုံးကိုဒီ group ထဲကို add လုပ်ခိုင်းလိုက်ဒီ group လဲကိုပေါင်းခိုင်းလိုက် join ခိုင်းလိုက်တာပေါ့နော်ပြီးတော့မှဒီ group တစ်ခုတည်းကိုပဲ permission assign လုပ်လိုက်permission assign လုပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီ group တစ်ခုကို permission apply လုပ်လိုက်တာ ਨੇ effect ဒီ user 3ယောက်စလုံးကိုသွားပြီးတော့ effect ဖြစ်ဘာကြောင့်ဆိုတော့ဒီ user 3ယောက်စလုံးကဒီ group ကို join ထားတဲ့အတွက်เนาะအဲ့လိုအချိန်တွေမျိုးမှာဆိုရင်ကျွန်တော်တို့က group ကို create လုပ်ရတယ်ပြီးလို့ရှိရင်အဲ့ group ထဲမှာရှိတဲ့ user တွေကို same permission apply လုပ်ပေးရပါเนาะအဲ့လိုအချိန်တွေမျိုးမှာကျွန်တော်တို့က group ဖွဲ့တယ်အဲ့တော့ကျွန်တော်တို့ကဒီ group ဖွဲ့လိုက်လို့ရှိရင်ဥမာ group တွေဒီဘယ်ကျွန်တော်တို့ create လုပ်ထားတဲ့ group တွေခုနကလည်း user create လုပ်လို့ရှိရင် user တွေ create အသစ် create လုပ်ထားတဲ့လူတွေဘယ်မှာရှိရဲဆိုတော့ကျွန်တော်က cat ဆိုပြီးတော့ etc ရောက်က passwd ဆိုတဲ့ file မှာရှိရဲเนาะအဲ့လိုပဲ group create လုပ်လို့ရှိရင် cat ဆိုပြီးတော့ etc ရောက်က group ဆိုတဲ့ဒီ type ဒီဟာကိုခေါ်ကြည့်လိုက် cat ဆိုပြီးတော့ etc ရောက်က group ဆိုတဲ့ file ကိုခေါ်ကြည့်လိုက်အဲ့ဆိုရင်ဒီမှာကျွန်တော်တို့ create လုပ်ထားတဲ့UNN-group ဆိုတာဒီတွေ့ရလိမ့်မယ်အဲ့တော့ group တွေကိုကြည့်ချင်ETC ရောက်ကနောက်တစ်ခုကျွန်တော်တစ်ခုပြောချင်တာเนาะမှားတဲ့လူတော်များများမှားတဲ့ဟာလေးဘာလဲဆိုတော့အခုဆိုကြပါစို့ cat ဆိုပြီးတော့ကျွန်တော်ကြည့်ချင်တဲ့ file name okay ဒီလိုတက်ဆင့်ဒါလေးမှတ်ထားပြပါအောင်เนาะလူတော်များတော်တော်များများအတန်းတော်တော်များများမှာအကုန်မှား cat ဆိုပြီးတော့ space ချမယ်ပြီးဒီမှာ select ထည့်ခြင်းမထည့်ခြင်းကိုကျွန်တော်ပြောချင်တာเนาะတက်စင်နေပဲသွားမယ်1 level ပဲတန်းပြီးတော့ခေါ်ခြင်းလဲဆိုရင်တော့ဒီမှာ space ထည့် select ထည့်တယ်မထည့်တယ်ပြဿနာမရှိဘူး cat ဆိုပြီးတော့ space ကိုကြည့်ခြင်းတဲ့ file name ဒါမှမဟုတ်ဘူးကိုကြည့်ခြင်းတဲ့ file name က level ကတက်စင်ထည့်ပို့သွားပြီအခုဆိုရင် etc ရောက်က group ဆိုတဲ့ file ကိုကြည့်ခြင်းတာဆိုရင်တေချာပေါက် cat ဆိုပြီးတော့ space ချမယ် select ထည့်ကိုထည့်ရမယ် etc ပြီးတော့မှ slash group jiao jumi group ဒီ group ဆိုတဲ့ဟာဒီ etc ရဲ့အောက်မှာရှိတာဖြစ်တဲ့အတွက်ဒီရှေ့မှာ slash tag ကိုထည့်ပေးရမယ်ဒီရှေ့မှာ slash မထည့်ဘူးဆိုရင်အဲ့ group ကိုသွားလို့ကိုမရအောင်เนาะသူကအဲ့လိုမျိုးသွားထားတာเนาะအဲ့ကြတော့ cat ဆိုပြီးတော့ကိုက level တစ်စက်တည်းပို့ပြီးတော့သွားခြင်းတဲ့ခါမျိုးမှာရှေ့က slash ထည့်ပေးရတယ်ဒါမှမဟုတ်ကိုကအခုဒီလိုမျိုးကိုက chain directory မတင်ရသေးဘူးဆိုတော့ cat ဆိုပြီးတော့တစ်စက်တည်းပို့ပြီးတော့သွားခြင်းလဲဆိုရင်တော့ဒီ slash ကိုထည့်ကိုထည့်ရမယ်ပေါ့เนาะအဲ့ကြတော့ပြောချင်တာကဒီမှာ cat ဆိုပြီးတော့ space ချမယ် slash etc group group slash မထည့်ဘူးဆိုရင်တော့မရအောင်နော်သွားလို့မရအောင်ဖြစ်မယ်နော်အဲ့ကြရင်ရိုက်လိုက်လို့ရှိရင်ကို create လုပ်ထားတဲ့ group name ကိုတွေ့ရလိမ့်မယ်အောက်ဆုံးမှာနော် okay အဲ့တော့ကျွန်တော်ကခတိုင်းလိုပဲ group ကိုပြန်ဖြတ်ချင်တယ်ဆိုရင်group del ဆိုပြီးတော့ကိုဖြတ်ချင်တဲ့ group name ကိုဖြတ်ချင်တဲ့ group name အဲဆိုရင်ကျွန်တော်တို့ရဲ့ group ကရှိသေးလားမရှိသေးလားခုနကအတိုင်းသွားခေါ်ကြည့်လိုက်မယ် etc ရောက်က group ဆိုတဲ့ file ကိုပြန်သွားခေါ်ကြည့်လိုက်အဲဆိုကျွန်တော်တို့ create လုပ်ထားတဲ့ group ကမရှိတော့ပြတ်သွားလိမ့်မယ်နော်အဲ့ဆိုတော့ကျွန်တော်တို့ဒီနေ့သင်ခဲ့တဲ့ comment တွေတဲ့ကစိတ်ထဲမှာမရှင်းတဲ့ဟာဘာရှိသေးလဲမသိဘူးပြန်တော့လှုပ်ထားပြီเนาะပြန်တော့ကြည်ထားပြီเนาะဥမာကိုယ့်ကိုယ် practice မလုပ်ရင်တောင်မှပြန်တော့ကြည်ထားပြီเนาะဘာလို့ဆိုတော့နောက်ရကြတော့နောက်တစ်သုပ် comment တက်လာမှာဥမာကျွန်တော်က comment အခု50လောက်ရသွားပြီဆိုရင်တော့ကျွန်တော်ကတရားကောင်းကောင်းသုံးလို့ရပြီဗောနော်ဒီ system ကိုကောင်းကောင်းလေးစပြီးတော့ကျွန်တော် use ဖြစ်အောင်သုံးလို့ရအခုဆိုရင်ဒီနေ့တင်တာကြောင့်တင်တယ်20လောက်တော့ရှိမယ်တယ်20ကျော်ကျော်လောက်တော့ရှိမယ်နော်အဲ့ဒါလေးကိုတော့တိကျပေါက်ရအောင်ကြည့်ထားပေးပါနော်
ဒီနေ့တင်တာနဲ့ပတ်သက်ပြီးတော့ဘာများမေးကျင်တာရှိသေးလဲမသိဘူး